Israel နဲ့ Hezbollah ပြည်ပခါများကြောင့် Lebanon မှထွက်ပြေးလာသည့်စစ်ပေးရှောင်များ Syria တို့အလုံးရင်းဖြင့်ဝင်ရောက်လာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်Hezbollah အဖွဲ့နဲ့ Israel တို့ကြားတိုက်ခိုက်မှုများမြင့်တက်လာတာကြောင့် Lebanon မှထွက်ပြေးသိမ်းရှောင်လာတဲ့အရတားများပြား Syria တို့အလုံးရင်းဝင်ရောက်လာကြပါတယ်ဝင်ရောက်လာတဲ့ဒုက္ခသည်တွေအတွက်ခိုးလုံစရာရောအကူအညီပါအကောင်းဆုံးပြုလုပ်ပေးမယ်လို့ Syria အစိုးရကပြောထားပေမဲ့ Syria နိုင်ငံရဲ့စီးပွားရေးနဲ့နေထိုင်ရေးအခြေအနေများအရစစ်ပေးရှောင်တွေအတွက်ဒုက္ခပိုဖြစ်စေပါတယ်အဓိကပြဿနာကတော့ Lebanon ကို Israel တို့စတင်တိုက်ခိုက်ကြတဲ့ကထွက်ပြေးလာတဲ့လူတွေဟာ Syria မှာအလွန်များပြားလာတာဖြစ်တယ်လို့ Syria အလဲပိုင်း Home City မှာနယ်စပ်ပိုင်းခြားရေးမန်နေဂျာ Tahan ကပြောပါရယ်2016ထုံးက Syria ကနေပြည်တွင်းစစ်ကြောင့် Lebanon တို့ထွက်ပြေးလာတဲ့ Syria နိုင်ငံသား Basha ဟာအခုတော့ Lebanon ကနေထွက်ပြေးလာရပြန်ပါရယ်လက်ဘနုံမှအခြေအနေတွေကြောင့်လူပေါင်းတသိန်းကျော်ဆီးရီးယားသို့ရွှေ့ပြောင်းလာရှာပြီးအစ္စရေးစစ်တပ်မှထွက်ပြေးသိမ်းရှောင်ရန်ထုတ်ပြန်ထားတဲ့အမိန့်ကြောင့်လူပေါင်းနှစ်သိန်းကျော်ဟာလည်းလက်ဘနုံတောင်ပိုင်းကနေရွှေ့ပြောင်းထားရတယ်လို့ကုလလူသားချင်းစာနာမှုရေးရာယုံမှထုတ်ပြန်ထားပါတယ်လက်ဘနုံနိုင်ငံသားဟူဆန်ကသူ့ရဲ့နေအိမ်ထိမှန်ခဲ့ပြီးအိမ်နီးချင်းတွေတန်ရာရရှိခဲ့ကဆီးရီးယားသို့ဝင်ရောက်ရန်ကြိုးပမ်းနေပါတယ်ဆီးရီးယားမှာလည်းပြည်တွင်းစစ်ကြောင်းနေအိမ်အတော်များများပျက်စီးထားကောင်းအခုလိုဒုက္ခအသည်များဝင်းရောက်လာခြင်းကိုပုံမိုချက်သေးလာစေပါရဲ့ဆီးရီးယားမှာခိုးလုံစရာအိမ်မတွေ့တဲ့သူတွေကတော့ဖျားချောင်းတွေအများပြည်သူနေရာတွေမှာယာယီခိုးလုံနေရပါရဲ့အစ္စရေးတိုက်ခိုက်မှုတွေကနေထွက်ပြေးလာရှာထားဟာကလေးတွေစိတ်မအမာရွတ်ကြံခဲ့မှာစိုးရိမ်သားချောင်းဖြစ်တယ်လို့လက်ပရွန်နိုင်ငံသားအိုင်ဟမ်ကပြောသွားပါတယ်လို့သိရပါရဲ့ရှင်